ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အလန်းစားတက်ွက်တွေနဲ့ရှင်းကုန်ခြင်းစရာကောင်းလာအောင်အားရပါရကပ်ပြတ်ထားတဲ့စုလိုက်ဝင်းရဲ့တက်တော့ဗီဒီယိုဖိုင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမော်ဒယ်မလေးစုလိုက်ဝင်းကတော့ဖြူဖွေးဝင်းဦးရဲ့တာရီလေးနဲ့အတူတင့်မြို့မဲ့မထင်တဲ့အလှတရားတွေကိုပိုင်ဆိုင်ထားတာဖြစ်ပါတယ်နော်စုလိုက်ဝင်းကခန္ဓာကိုယ်အချိုးစားတွေ့လျက်လက်ပတ်သလိုရုပ်ရည်လေးကလည်းတကယ်ကိုချုံမဖြစ်ဖြစ်လွန်လာဖြစ်ပါတယ်။အဲဒါကြောင့်လဲစုလိုက်ဝင်ကပူရီသားတွေရဲ့အသေးအဆွဲဖြစ်နေရပြီးအပြတ်အသတ်အားပေးရင်ခံနေရတာလည်းဖြစ်ပါတယ်နော်။စုလိုက်ဝင်အနေနဲ့ဒန်ဆာတဦးဖြစ်တဲ့အတွက်အကဗီဒီယိုလေးတွေကိုမကြာခဏဆိုသလိုရိုက်ကူးလို့ရှိတာဖြစ်ပါတယ်နော်။စုလိုက်ဝင်ကကာဗာဒန်ဆာဗီဒီယိုလေးတွေရိုက်ကူးလို့ရှိတဲ့အပြင်တက်တော့မှာပါတချင်းမျိုးမျိုးလေးတွေနဲ့မိုက်စာကပြလေးရှိတာပါတယ်နော်။ခုမှလေစူလိုက်ဝင်းကဆွေးဆောင်မှုရှိပြီးညှို့အပ်ပြင်းတဲ့ပုံစံလေးနဲ့ခမမိုက်လေးကပြပြီးတက်တော့ကစားရတာပဲဖြစ်ပါတယ်နော်စူလိုက်ဝင်းကအလန်းစားကပ်ွက်လေးတွေအတိုင်းခန္ဓာကိုယ်လေးကိုလှုပ်ခါပြီးအားရပါးရကပြထားတာပဲဖြစ်ပါတယ်နော်လူငယ်ဆက်ဆက်ထိမိလို့နဲ့ဖက်ရှင်လေးကိုလည်းဝတ်ဆင်ထားတဲ့စူလိုက်ဝင်းကတော့ရင်းကုန်ခြင်းစရာကောင်းလောက်အောင်ရင်းလှနေတာပဲဖြစ်ပါတယ်နော်ကဲချစ်ပရိသတ်တို့အတွက်မော်ဒယ်မလေးစူလိုက်ဝင်းရဲ့အမိုက်စာအကဗီဒီယိုလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်